Hello, 왜 미가라고 그냥? 미가라 안녕하세요, 그냥. 저는 이제 피데카스루에 자 ရှောင်းလေးချက်ကိုပိုင်းသွင်းကိုကျွန်တော်လွှင့်ထပ်ပြီးတော့ပြပြမှာဖြစ်ပါတယ်ဒီ Fidel Castro ပြီးရင်တော့ကျွန်တော်ဒီထဲကနေပြီးတော့အစင်းလိုက်မှုပဲလေအားလုံးနားထောင်ခြင်းပဲတူတူတယောက်မှတော့အကုန်လုံးကနားထောင်ခြင်းစရာဖတ်ခြင်းစရာကြီးပါပဲဒါပေမဲ့ကျွန်တော်အားလုံးကိုပိုပြီးစိတ်ဝင်စားနေခြင်းတဲ့အတွက်ကြောင့်ထပ်ပြီးတော့ရွေးချယ်ပြီးရှာပြီးတော့မှဒီရက်ဒီတရအကောင်းဆုံးဆိုတာကိုတပီရွေးချယ်ဖတ်ပေးပါမယ်အခုကျွန်တော်ဖီဒီကတ်ဆိုရှောင်းလက်ကြရဲ့အပိုင်းသုံးကိုကျွန်တော်ဖတ်ပြမှာဖြစ်ပါတယ်မင်္ဂလာညချမ်းပါโอเคကျွန်တော်ခုမနေ့ကဟိုနေ့ကဖတ်ပြတဲ့အထင်မှာအားလုံးလည်းမှတ်မိလောက်မယ်ထင်ပါတယ်ကျွန်တော်နောက်ဆုံးပိုက်လေးကိုကျွန်တော်ပြန်ဖတ်ပြပါမယ်ပြီးရင်ကျွန်တော်နောက်ဆက်သွားမယ်ဒေါ်လာရေးအစိုးရရဲ့လုပ်ငန်းစီဆိုပြီးခေါင်းစဉ်နဲ့ကျွန်တော်ထပ်ပြီးဖတ်ပြမှာဖြစ်ပါတယ်တိုင်းပြည်ရဲ့နာကတ်နဲ့လက်ရှိပြဿနာတွေကိုဖြေရှင်းရေးမှာလက်တဆုပ်စားလောက်သောငွေရှင်ဂျေးရှင်ကိုဂျိုးရှာအပေါ်မှာဆက်လက်မိခိုနေလို့မဖြစ်တော့ဆယ်ရောစနေရောလောက်သာရှိတဲ့စီးပွားရေးပါရဂူတွေလေးရေးဆက်တက်ထားတဲ့သူတို့ရဲ့ရုံးခန်းတွေထဲကနေစေရေးလည်းအမျက်အစွန်းတွက်ချက်မှုတွေပေါ်အားကိုးနေလို့မဖြစ်ဘူးတိုင်းပြည်ကဖျားခဲ့ပါသူကြားခဲ့ပါနတ်ဒီပါအပေါင်းတို့ကုညီညာဝိုင်းလို့မှိုင်းမတော်မူပါလို့ဒူးထောက်တောင်းပန်နေလို့မဖြစ်တော့ဒီနည်းနဲ့ဆက်လက်မသွားနိုင်တော့ဘယ်ဘယ်တွေဘယ်လက္ခဏာဘယ်ထွက်ရက်ပေါက်အင်းအိုင်းကလေးပဲနီးလန်းနဲ့မှလည်းဆက်လက်မသွားနိုင်တော့ခေါ်စာပြည့်တဲ့နီးနဲ့လည်းမရနိုင်တော့ဘူးပလိနဲ့စာကျွေးတဲ့နီးနဲ့လည်းမရနိုင်တော့ဘူးဘယ်နဲ့တကြားရဲ့ဘလူတကူအဋ္ဌိပတ်မျိုးနဲ့မှလည်းမပြုတ်နိုင်တော့ပါဘူးကျူးပါသမရနိုင်ငံရဲ့ပြဿနာဟာကျွန်တော်တို့ကိုယ်တိုင်တိုက်ပွဲဆင်တဲ့နီးနဲ့သာလည်းဖြေရှင်းနိုင်ပါလိမ့်မယ်ကျွန်တော်တို့တိုင်းပြည်ကိုလွတ်လပ်ရေးတည်ဆောက်ပေးခဲ့သူလွတ်လပ်သောသမရနိုင်ငံဖြစ်ဖန်တီးပေးခဲ့သူကျွန်တော်တို့ရဲ့လွတ်လပ်ရေးပြည်သူ့ကတွေလို့သူတို့မျိုးချစ်စိတ်မျိုးသူတို့ရဲ့တစ္ဆာသမားကြီးရှိမှုမျိုးသူတို့ရဲ့စွန့်ရင်မျိုးနဲ့ကျွန်တော်တို့ကိုယ်တိုင်တိုက်ပွဲဝင်မှသာလေကျူဘာသမ္မတနိုင်ငံရဲ့ပြဿနာပြေလည်လာပါလိမ့်မယ်ဆိုပြီးကျွန်တော်ဟိုနေ့ကကျွန်တော်ရက်လိုက်တယ်ဟိုကျွန်တော်တော်လိုင်းရဲ့နိုင်ငံတော်လိုင်းရဲ့အစိုးရရဲ့လုပ်ငန်းစီရင်ဆိုပြီးကျွန်တော်ထပ်ဖတ်ပြပါမယ်ကာလိုဆာလာဒရီဂတ်စ်1944ခုရွေးကောက်ပွဲအတွက်ဘတ်တစ္စတာကရွေးချယ်ထားသောသမ္မတလားတို့လိုနိုင်ငံရေးခေါင်းဆောင်တွေကအတန်တဆာဆာဟစ်နေတဲ့လုပ်ငန်းရှင်များအတွက်အကျွေးမဲ့လွတ်လပ်ရေးလွတ်လပ်စွာကုန်သွယ်ရေးအရင်းနှီးမြှုပ်နှံခွင့်အာမခံချက်နဲ့လိုအပ်ချက်နဲ့ဖြည့်ဆွက်ချက်ဥပဒေသားစတဲ့ကြွေးကြော်သံတွေမျိုးဟာတော်လိုင်းရေးအစိုးရရဲ့စီမံကိန်းထဲမှာမပေါ့ပြီးတော့ဒီလိုနိုင်ငံရေးခေါင်းဆောင်တွေရဲ့နိုင်ငံရေးလမ်းစဉ်မှာပါဝင်သလိုမူလအခြေအနေထိန်းသိမ်းရေးလက်ရှိပကတိအခြေအနေတိုင်းတည်ရှိရေးစတာတွေလည်းတော်လိုင်းအစိုးရရဲ့စီမံကိန်းအဖြစ်စေအောင်ဒီဝန်ကြီးတွေဟာသူတို့ဝန်ကြီးရက်ွက်တွေမှာအေးအေးဆေးဆေးစီးစိမ်တဲ့နိုင်ငံရေးလမ်းစဉ်တွေကိုဆွဲနေကြတာဖြစ်တယ်ရေတကြီးဖြည့်ရှင်းပေးရမယ့်ပြည်သူတွေရဲ့ပြဿနာကိုအဲ့ဒီပြည်သူတွေရဲ့အရိုးတွေဟာရေကြီးထဲမှာဖုံမှုန့်တွေဖြစ်တော့မကြံတော့တဲ့အထိဆွေးမြေ့ပျောက်ွယ်သွားပြီးသိတိုင်အောင်သူတို့ရဲ့စီးစိမ်ခံရက်ွက်မှာအလားပါတလားပါစကားပြောရင်ပြဿနာဖြေရှင်းရေးလုပ်ငန်းတွေကိုစိတ်ဆွဲပြီးရွှေ့ဆိုင်နိုင်ကြတဲ့လူတွေဖြစ်တယ်။ဒီနေ့ကမ္ဘာမှာလူမှုရေးပြဿနာတွေကိုလက်ရှိအာဏာရမျိုးဆက်နေတော့ဖြေရှင်းလို့မရနိုင်တော့ပါဘူး။ဒေါ်လာရေးအစိုးရတရက်ဟာပြည်သူတွေကိုကြောထောက်နောက်ခံပြုပြီး
အစိုးရဌာနအသီးသီးမှရှိတဲ့အကျင့်ပြက်ဇယိုက်ပြက်ဘျူရိုကရက်အရာရှိဆိုးတွေကိုရှင်းလင်းပြရမယ်။ဒီနည်းနဲ့တမျိုးသားလုံးရဲ့ကြီးညိုလေးစားမှုကိုရယူရမယ်။ပြီးတော့တိုင်းပြည်ကိုချက်ချင်းလှငင်စက်မှုနိုင်ငံဖြစ်အောင်ထူထောင်ရမယ်။တည်နေတဲ့ကုန်လုပ်ရင်းနှီးငွေတွေကိုတိမ့်ပိုက်စုစည်းရမယ်။အမျိုးသားဘဏ်စိုက်ပျိုးရေးဘဏ်စက်မှုလုပ်ငန်းဘဏ်တိုးတက်မှုဘဏ်တွေကိုဖွဲ့စည်းပြီးအဲ့ဒီဘဏ်တွေကတစ်ဆင့်ဒေါ်လာသန်းပေါင်း1500ခန့်ကိုလက်ပတ်နေစေရမယ်။ဒီအရာမှစီမံကိန်းကြီးတွေအတွက်နိုင်ငံရေးလှုပ်ရှားမှုလန်ငယ်လှုပ်ရှားသူတွေကိုဖယ်ရှားပစ်ပြီးဒီလုပ်ငန်းတွေအတွက်တကယ်ပြည့်ဝအရေးအချင်းရှိသူအကျွေးမဲ့တက်သည့်နားလေသူပါရဂူတွေလက်ထဲကိုအပ်ရမယ်သူတို့ကိုဒီအရာမှစီမံကိန်းကြီးတွေအတွက်လေ့လာဖို့ညွှန်ကြားဖို့စီမံကိန်းဆွဲဖို့အကောင့်တွေဖော်ဖို့လွှဲအပ်တာဝန်ပေးရမယ်စီရဲသာတီးစားလေသမားဥယျာဉ်တသိန်းကိုသူတို့အရင်တုန်းကတီးစားလုကလုကင်နေတဲ့လေတွေရဲ့ပိုင်ရှင်ဖြစ်ပေးအပ်နေရာချထားပေးပြီးတဲ့နောက်တနည်းဆိုရရင်လေလုတ်သူလေပိုင်စည်းဆိုတဲ့ကြွေးကြော်တန်ကိုအကောင့်ထဲပေါ်ပြီးတဲ့နောက်တော်လိုင်းကြီးအစိုးရဟာလေယာမြေပြဿနာကိုချက်ချင်းလက်ငင်အရေးတကြီးဆက်လက်ဖြေရှင်းရမယ်ပထမဦးဆုံးလေယာစိုက်ပျိုးရေးအမျိုးအစားတိုင်းမှာစိုက်ပျိုးနိုင်တဲ့ဧကမြောက်များတည်ရှိဟာဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကြီးကပေးထားတဲ့အတိုင်းဖန်တီးရမယ်တူးချင်းစိုက်ပျိုးသူတွေရဲ့လေပိုင်တွေကိုဧကဘယ်လောက်အများဆုံးအထိပိုင်ဆိုင်သင့်မပိုင်ဆိုင်သင့်ဥပဒေနဲ့အညီစစ်ဆေးရမယ်ဒီလိုစီစစ်နိုင်အောင်ဒီလိုရရှိနိုင်အောင်မတရားသဖြင့်ရယူထားတဲ့လေမြေတွေကိုပြန်လည်သိမ့်ပိုက်ရမယ်နိုင်ငံပိုင်လေတွေစီကိုမတရားခိုးယူထားတဲ့ကျူးကျော်လေမြေတွေကိုရယူရမယ်နှုံးမြေတွေကိုပြန်လည်ပြုပြင်ရမယ်မျိုးကောင်းမျိုးသက်တီးနံစဘာစားပင်တောက်ပင်တွေကိုပြုစုမွေးမြူရမယ်တစ်တော်ပြန်လဲထွန်ကားရေးဇုံနယ်မြေတွေတတ်မှတ်ပြီးတစ်တော်ကျိုးဝိုင်းတွေကာရမယ်ဒါမှစိုက်ပျိုးရေးလုပ်ငန်းအမျိုးအစားတိုင်းမှာစိုက်ပျိုးစရာလင်းမြေတွေအမြောက်အများရရှိလာလိမ့်မယ်ဒုတိယအချက်အနေနဲ့ကြံရှိတဲ့လင်းမြေတွေကိုဥယျာဉ်အနည်းအများလိုက်ဦးစားပေးပြီးလေသမားမိသားစုတွေကိုဝေရမယ်ပြီးတော့စိုက်ပျိုးရေးသမဝါယမတွေကိုမြင့်တင်ရမယ်။စိုက်ပျိုးရေးသမဝါယမတွေရဲ့လုပ်ငန်းအခြေအနေတွေကိုစိုက်ပျိုးရေးနဲ့ကျွဲနာမွေးမြူရေးတွေမှာလုံနီးလုံဟန်စနစ်တစ်ခုတည်းဖြင့်တိုးတက်မြင့်တင်ရမယ်။နောက်ဆုံးအဖြစ်လယ်သမားတွေကိုအခြေခံပစ္စည်းတွေပေးရမယ်။လယ်ထွန်းကရိယာတစားပလာတွေပေးရမယ်။အကာအကွယ်ပေးရမယ်။အသုံးချတဲ့လမ်းညွှန်မှုတွေကိုပေးရမယ်။တော်လိုင်းရဲ့အစိုးရတရက်ဟာအင်ယာပြဿနာကိုအင်လကတဝက်ချိုးလျှော့ပြီးဖြည့်ရှင်းရမယ်အိမ်ပိုင်ယာပိုင်တွေမှာနေထိုင်သူတွေကိုအခွင့်လွတ်ငင်းခွင့်ပေးရမယ်အိမ်ငါးစားသူတွေရဲ့အိမ်တွေပေါ်အခွင့်သုံးစတိုးကောက်ရမယ်အိမ်ဟိုအိမ်ဟောင်းတိုက်အိုတိုက်ဟောင်းတိုက်ပြတ်တွေကိုဖြိုချရှင်းလင်းပစ်ပြီးအဲ့ဒီနေရာတွေမှာခင့်မိတဲ့အထက်ပေါင်းများစွာရှိတဲ့လူနေအဆောက်အုံတွေအစာထိုးတည်ဆောက်ရမယ်လက်ရှိအချိန်မှာမကြောက်ဘူးသေးတဲ့စီမံကိန်းအတွက်ဗန်နာငွေတတ်မှတ်ရမယ်။ဒီကိုက်တန်ဒီပေတန်ဒီသမိုမီတာနဲ့ဆန်ကိုက်ပြီးတောနေမိသားစုတိုင်းဟာထွန်ရက်ဖို့ကိုပိုင်လေတွေရှိရမယ်။မြို့နေမိသားစုတိုင်းဟာနေထိုင်ဖို့ကိုပိုင်အိမ်ဒါမှမဟုတ်ကိုပိုင်တိုက်ခန်းတွေရှိရမယ်။ကျူးပါပြည်သူတိုင်းဂုံတိတ်ကရှိတဲ့အိမ်တစ်ဆောင်ကိုစောက်လုပ်ဖို့ကျွန်တော်တို့တိုင်းပြည်မှာအိမ်စောက်ပစ္စည်းပေါင်းတောင်ပုံရာပုံရှိပါတယ်လုံအားပေါင်းအလုံလောက်ရှိပါတယ်ဒါပေမဲ့အကယ်၍မိုးဘော်ကတရားမင်းကြီးကနားကင်းနဲ့ဆင်းလာပြီးတကိုးအဋ္ဌိပတ်နဲ့ဖန်ဆင်းမှကူသာကျွန်တော်တို့ဆက်လက်စောင့်မျှော်နေမယ်ဆိုရင်အနှစ်တစ်ထောင်ကြာသွားပါလိမ့်မယ်ပြီးတော့ပြဿနာဟာလည်းထူးမခြားနာဒီတိုင်းပဲရှိနေအောင်ပါပဲပြီးတော့အခြားတစ်ဖက်မှာဒီနေ့ဆိုရင်ကျူပါတကြုံလုံးရဲ့အစုံပြားချောင်းချိုချောင်းချားအထိလက်စစ်တအားပေးဖို့ဖြစ်နိုင်စရာတွေအများကြီးရှိလာပါပြီလက်စစ်လုပ်ငန်းမှာဆိုရင်နျူကလ িয়ার အနုပြုတအားကိုအသုံးပြုရလက်တွေ့အကောင့်ထဲပေါ်နေပြီလည်းဖြစ်တယ်ဒါ့အပြင်လက်စစ်တအားထုတ်လုပ်ရေးမှာလည်းအရင်းအနှီးကုန်ကြစေအကြီးအကျယ်ညွန်နေလာနေပါတယ်ဒီစီမံကိန်း3ရက်ပြုပြင်ရေး3ရက်အရအလုတ်လက်မဲ့ပြဿနာဟာအလိုလျောက်ပြောက်ကွယ်သွားပါလိမ့်မယ်ဒါ့အပြင်ပ
ပြည်သူ့ကျန်းမာရေးတိုးတက်မှုအတွက်လှုပ်ဆောင်တဲ့နေရာမှာရဲ့ယောဂအန္တရာယ်ကိုကာကွယ်တိုက်ဖြတ်တဲ့နေရာမှာရဲ့များစွာလွယ်ကူလာပါလိမ့်မယ်။ဤကုံအဖြစ်တော်လှန်ရေးအစိုးရဟာပညာရေးစနစ်ကိုမြေလံပြီးအပြည့်စုံစုံပြုပြင်ရမယ်။ပညာရေးစနစ်ဟာအနာဂတ်စီမံကိန်းနဲ့တပြေးညီစွာတည်ရှိရမယ်။လမ်းရောညီထွေရှိရမယ်။ချမ်းသာဘဝပျော်ပြီးပျော်ရွှင်ချမ်းမြေ့ဘဝရာကောင်းတဲ့ကျူးဝါမြေပေါ်မှာနေထိုင်ခွင့်ရရှိမယ်။နောင်အနာဂတ်မျိုးဆက်သစ်တွေကိုပညာပေးမဲ့အတွေးခေါ်မျှော်မြင်မှုရှိရမယ်။အနာဂတ်မျိုးဆက်သစ်အနာဂတ်တိုင်းပြည်ဝါပြောရေးစီမံကိန်းနဲ့တပြေးညီတဲ့ပညာကိုရရှိအောင်ပညာရေးစနစ်ကိုအပြည့်အစုံဆုံးပြောင်းလဲပြည့်ရမယ်။ခေါင်းဆောင်ကြီးဂျိုဆေးမာတီရဲ့စကားတွေကိုမမေ့ပါနဲ့။သူကတော့ဟောဒီအတိုင်းပြောထားခဲ့ပါတယ်။လက်တင်အမေရိကတိုက်မှာအမားမဟာအမားတော်ဘုံကြီးတစ်ခုကိုတော့ပြုလုပ်နေကြပြီ။ဌာနပြည်သူတွေဟာသူတို့ရဲ့အသက်ရှင်နေထိုင်ရေးအတွက်ဒီမြေကြီးကထွက်ပေါ်သမျှထွက်ကုန်တွေပေါ်မှာမိခိုအားချမှုမပြုနိုင်ကြဘူးသူတို့ရဲ့ပညာရေးအခြေအနေတွေကလည်းဒီမြေကြီးပေါ်ကထွက်ကုန်တွေနဲ့ဘာမှမသက်ဆိုင်ကြဘူးကြပြောင်းကြပြန်ဖြစ်နေတာကတော့လေယာမြေစိုက်ပျိုးရေးဘဝမှာမိခိုနေထိုင်ကြရမယ့်အစားမြို့ပြဒေသတွေမှာနေနေကြတယ်အဖျော်အရွှင်အချမ်းမြေဆုံးပြည်သူတွေဟာသူတို့ရဲ့သားသမီးတွေကိုအကောင်းဆုံးပညာသင်ကြားပေးနိုင်ပြီးအမိဒီမှာအတွေးခေါ်တွေကိုညွှန်ကြားပြသပေးနိုင်သူတွေဖြစ်တယ်ဒီပုဂ္ဂိုလ်တွေရဲ့စိတ်ကူးစိတ်တန်တွေဟာအထက်တန်းစားလောကကိုသာအာယုံပြုနေကြတယ်အကောင်းဆုံးပညာသင်ကြားတက်မြောက်တဲ့သူတွေဟာအမြဲတမ်းဟန်ကြပန်ကြဆွန်းလွန်းတမာဖြစ်နေကြပြီးလွတ်လပ်ကြဗန္နာငွေတွေဘယ်ကရမလဲဒီစီမံကိန်းတွေဒီပြုပြင်ရေးလုပ်ငန်းတွေအတွက်ဘယ်ကဗန္နာငွေရမလဲဆိုရပိုင်ဗန္နာငွေတွေကိုလွဲသုံးစားမှုမှန်သမျှလက်ဆသိမ်းပြီးတဲ့အခါနိုင်ငံကိုပေးဆက်ရမယ့်အခွန်အထုပ်တွေမပေးဘဲနေနိုင်အောင်အီယာမကုမ္ပဏီကြီးတွေစီကမတရားလုပ်ယူပြီးဖုံးကွယ်ထားတတ်ကြတဲ့ပြည်သူဝန်ထမ်းတွေရဲ့လက်ပေးမတရားလက်ယူပြီးဖုံးကွယ်ထားတတ်ကြတဲ့ပြည်သူဝန်ထမ်းတွေရဲ့လက်ပေးလက်ယူစနစ်ကိုချက်သိမ်းလိုက်ပြီးတဲ့အခါတောင်ပုံရပုံသုံးမကောပေါ်ကျွေလာတဲ့တိုင်းပြည်ရဲ့တန်ရာဇာတ်ပစ္စည်းတွေကိုအပြည့်အဝတိုးချက်ပြီးတဲ့အခါတင့်ကားတွေဘုံကျဲလေရင်ပြန်တွေတနက်တွေကိုဒီတိုင်းပြည်အတွက်ဝယ်เสียမလို့တော့တဲ့အခါဘာကြောင့်ဆိုကျွန်တော်တို့တိုင်းပြည်မှာကာကွယ်ရေးအတွက်နေရာမရှိရေပတ်လေဝိုင်းထားတဲ့တိုင်းပြည်ဖြစ်တယ်ပြီးတော့ခုဝယ်ယူထားတဲ့စစ်လက်နက်ပစ္စည်းတွေဟာပြည်သူစန့်ကျင်လုပ်ငန်းအတွက်အသုံးပြုရဖြစ်တယ်အစိုးရပြည်သူတွေကိုတက်ဖြတ်ရေးထက်ပညာရေးဖွံ့ဖြိုးအောင်ပြုစုပျိုးထောင်ရေးကသူ့အတွက်ပိုလို့စိတ်ဝင်စားစရာဖြစ်လာတဲ့အခါဒီလိုဆိုရင်တိုင်းပြည်ရဲ့ဘန္နာတွေဟာလူတီထက်ပိုရောင်နေပါဦးမယ်ကျူးပါပြည်ဟာသူ့မှာရှိတဲ့လူဦးရေကိုအခုထက်ပိုပြီး3-4ဆလောက်လွယ်လွယ်ကူကူကျွေးမွေးနိုင်ပါတယ်အဲ့တော့လက်ရှိတိုင်းသူပြည်သားတွေတဲကတယောက်ဖြစ်စီစင်းရဲမွေးတည်နေရတယ်ဆိုရင်ဒါအတွက်ပေးเสียဆင်ခြင်မရှိပါဘူးဈေးတွေဟာကုန်ပစ္စည်းတွေနဲ့အရှံပဲပေါ်ဘောလုံးဘုံဘောလဘောဖြစ်နေရအိမ်တိုင်းရဲ့မိဖို့ကြောင့်မှာစားเสียတောက်เสียရိတ်ခါတွေပြည့်နှံ့နေရလူတိုင်းလူတိုင်းဟာအလုတ်လုံနေရမယ်လောကမှာမဖြစ်နိုင်တဲ့စိတ်ကူးဆိုတာမရှိပါဘူးမဖြစ်နိုင်တာကတော့လူတိုင်းလူတိုင်းထမင်းစားရက်နဲ့အိယာဝင်ရတာတွေထမင်းစားရက်နဲ့အိယာဝင်ရတာတွေကလေးတွေကစေကုတမှုချွတ်ရင်းချက်ကြောင့်တည်ဆုံးရတာတွေဟာမဖြစ်နိုင်တာမဖြစ်တင်တာဖြစ်ပါတယ်မဖြစ်နိုင်တာကဘာလဲဆိုရင်ဖြစ်မဖြစ်တင်တာတွေကဘာလဲဆိုရင်30ရာခိုင်နှုန်းသောကျွန်တော်တို့ရဲ့လူသားပြည်သူတွေဟာသူတို့ရဲ့နာမည်ကိုတော့မရေးတတ်တာရဲ့99ရာခိုင်နှုန်းသောလယ်သမားတွေဟာကျူပါရာဇဝင်သမိုင်းကိုလုံးဝမသိရှာကြတာဖြစ်ပါတယ်ဘာတွေမဖြစ်တင်မဖြစ်ထိုက်ဘူးလဲဆိုရင်ကျွန်တော်တို့ရဲ့ကျေးလက်တော်ရနေပြည်သူအများစုဟာကိုလံဘက်အမေရိကတိုက်ကိုစတင်တွေ့စဉ်ကဌာနေအိန္ဒိယလူနီတွေနေထိုင်ကြတဲ့အဆင့်အတန်းအတိုင်းအလွန်ဆိုးရွားတဲ့ပတ်ဝန်းကျင်အခြေအနေမှာနေထိုင်ကြရတာဖြစ်တယ်။သူ့မျက်စိနဲ့မြင်တွေ့ဘူးသမျှဆိုရင်တကယ်ဖွင့်ပြောပြီးအပေါ်ကျွယ်ဝဆုံးနေမြေမှာဒီလိုအဆိုးဝါးဆုံးအခြေအနေမှာနေကြရတာဖြစ်တယ်။ကျွန်တော်ကိုစိတ်ကူးရင်တမအိမ်မက်မက်နေသူတယောက်လို့ခေါ်ဆိုသမုတ်တဲ့ပုံကိုယ်တွေကိုခေါင်းဆောင်ကြီးမာတီရဲ့အောက်ပါစကားရက်ကလေးနဲ့ပြန်လဲကိုကခြေပပြလိုက်ခြင်းလေ
တကယ်လူဆန်တဲ့ပုံကိုတယောက်ဟာအခွင့်သာတဲ့လမ်းကိုဘယ်တော့မှမရှာဘူးတာဝန်ရှိတဲ့လမ်းကိုသာရှာတယ်တာဝန်ကျရာလမ်းကိုသာရှာတယ်ဒါသာလေလက်တွေ့သမားရဲ့ရှေ့ရှုရာလမ်းဖြစ်တယ်ဒီလက်တွေ့သမားနဲ့ဒီနေ့အိမ်မက်တွေစိတ်ကူးစိတ်တန်တွေဟာမနှက်ပြန်ကြရင်တရားဥပဒေတွေဖြစ်လာလိမ့်မယ်ဘာကြောင့်ဆိုသမားရဲ့တိုးတက်ဖြစ်ပေါ်မှုတရားကိုပြန်လှည့်ကြည့်လိုက်ရင်လူရင်ကျင်းမှုအစဉ်တန်းတွေလူရင်ကျင်းမှုတရားတွေဟာမီးတောက်မီးတန်မီးလျံလိုတိုးတက်နေတဲ့သွေးချောင်းစီးတဲ့တိုက်ပွဲတွေအကြမ်းမှာမြည်ဟီတိုးတက်နေတယ်။ရာစုတစ်လျှောက်အစဉ်ဖြစ်ပေါ်တိုးတက်နေတယ်ဆိုတာကိုမြင်ကြတယ်။ပြီးတော့အနာဂတ်လူတယောက်ရဲ့ကောင်းမွန်မှုအခြေအနေဟာချွင်းချက်မရှိတရားတော်ဝင်ကျေသူဘက်မှာရှိတယ်ဆိုတာသိတယ်။မျိုးဆက်တည်းတရားရလှုပ်ရှားမှုပြည်သူတွေကိုလှုံ့ဆော့ပေးခဲ့တဲ့ဒီလိုမြင့်မားတဲ့အတွေ့အခေါ်တွေကိုနားလည်တဲ့အခါကြမ်းမာတာဆန်ရှာကူမြို့မှာကြဆုံးသွားတဲ့လူငယ်တွေရဲ့သူရဲ့ကောင်းအဖြစ်ကိုသဘောပေါက်ကြမယ်ကျွန်တော်တို့ရဲ့တကယ့်တိုက်ပွဲကိုဟန်တာလိုက်တဲ့အချက်ကတော့ကျွန်တော်တို့မှာရှိတဲ့ရုပ်ဝတ္ထုအခြေအနေအားနည်းချက်ပါပဲကျွန်တော်တို့ကိုပြည်နေခံသမရဟောင်းပရန်ယိုကဒေါ်လာသန်းပေါင်းများစွာပေးထားတယ်လို့လက်ရှိအစိုးရကစစ်သားတွေကိုပြောတဲ့အခါဒါတကယ်အရေးကြီးတဲ့အဖြစ်စဉ်အဖြစ်မှန်ကိုကလေးစိတ်ညှမ်းစင်ပြီးမဟုတ်မတရားဖုံးကွယ်ဖို့ကြိုးစားတာသာဖြစ်တယ်။တကယ်အမှန်တမ်းကတော့ကျွန်တော်တို့ရဲ့လှုပ်ရှားမှုတွေဟာအတိတ်ကနိုင်ငံရေးသမားဟောင်းတွေနဲ့ဘလို့မှဆက်သွယ်ခဲ့မှုမရှိပါဘူး။ကျူဘာပြည်ရဲ့ကျူဘာမျိုးသားလူငယ်မျိုးဆက်တွေဟာသူတို့ရဲ့ကိုယ်ပိုင်အတွေးခေါ်နဲ့ရက်ဆက်ဆိုးသွမ်းတဲ့မတရားဥဆုံးမှုကိုစန့်ကျင်ပြီးထကြွတော်လန်ခဲ့တဲ့လှုပ်ရှားမှုတရားဖြစ်ကြောင်းတက်မတော်စစ်သားတွေမသိရှိအောင်လက်ရှိအစိုးရကဖုံးကွယ်ထားပါတယ်။ဒီလှုပ်ရှားမှုကိုစီမံဖန်တီးလွတ်ဆောင်ခဲ့တဲ့လူငယ်တွေဟာ1934ခုမှာဘတ်တစ္စတာကပထမဦးဆုံးသူ့ရဲ့ရာဇဝတ်မှုတွေကိုကျူးလွန်ခဲ့စဉ်ကအသက်9နှစ်သက်သာမြတ်သာရှိပါသေးတယ်။ပေကျင်းနဲ့သာဘဝကိုစတင်ပဲ။သွားလည်သူကျွန်တော်ရဲ့ရဲဘော်တွေအတွက်ကြဆုံးသွားပြီးဖြစ်ကြတဲ့ကျွန်တော်ရဲဘော်တွေအတွက်လက်ရှိလက်စားချေမှုမျိုးကမှဘယ်လိုလက်စားချေမှုမျိုးကမှကျွန်တော်မလိုချင်ပါဘူး။ဘာကြောင့်ဆိုသူတို့ရဲ့အသက်တွေကတန်မှုမဖြတ်နိုင်အောင်ကြီးကျယ်မြင့်မြတ်လို့ပါပဲလူသက်သမားတွေဟာဒါကိုရင်းစားကြေဖို့အတွက်သူတို့ရဲ့ကိုယ်ပိုင်အသက်တွေနဲ့ပေးဆက်တာတော့မှကျွေးမကြေနိုင်ပါဘူးသူတို့ရဲ့တိုင်းပြည်အတွက်သူတို့အသက်ကိုပေးလူစရီးသွားကြတဲ့အဖြစ်ကိုသိနဲ့ပြန်ဆက်လို့မကြေနိုင်ပါဘူးပြည်သူတွေအတွက်ပျော်ရွှင်ချမ်းမြေ့တာယာစရာဘဝကိုဖန်တီးပေးခြင်းဖြစ်တာလေသူတို့ကိုအဖို့တန်ဆုံးဂုံပြုချီးကျူးရာပြည့်စက်ကျေးဇူးဆက်ရာရောက်ပါလိမ့်မယ်ကျွန်တော်ရဲဘော်များဟာဓာတင်မကသေးပါဘူးသူတို့ဟာတေလဲမတည်ပါဘူးဘယ်တော့မှလည်းမြေပြောက်လို့မရနိုင်ပါဘူးသူတို့ဟာယနေ့တိုင်အသက်ရှင်လျက်ရှိပါသေးတယ်ခရိုင်းထက်ပိုပြီးလှုပ်ရှားရှင်သန်လျက်ရှိပါသေးတယ်သူတို့အသက်ခဲ့တဲ့လူသက်သမားတွေဟာသူတို့ရဲ့အနိုင်မခံရှုံးမပေးလှေခွက်ကြီးကြံလံမလဲတဲ့အောင်ပွဲကံစိတ်တတ်မျိုးရဲ့ဒီစိတ်တတ်မျိုးကိုပေါ်ပေါက်စေတဲ့သူတို့ရဲ့အတွေးခေါ်ခံယူချက်တွေရဲ့ကိုအမြဲတမ်းတုံ့လုံခြောက်ခြားဖွယ်ရာကောင်းလောက်အောင်ရှုမြင်နေရပါလိမ့်မယ်။ဒါနဲ့ပတ်သက်ပြီးဂျိုဆေးမာတီဟာကျွန်တော်တို့အကောင်းဆုံးပြောခဲ့ပါတယ်။သူ့စကားဟာကျွန်တော်ပြောတာထက်ကိုပိုပြီးထိရောက်ပါတယ်။ဂျိုဆေးမာတီရဲ့စကားကိုနားထောင်ကြည့်ကြပါစို့။ကြာဆုံးသူတွေရဲ့ဂူပေါ်မှာကျွန်တော်တို့ငိုစရာမျက်ရည်ဟာအတိုင်းအစားရှိပါတယ်ကျွန်တော်တို့ဟာကြာဆုံးသူတွေရဲ့တင်ချိုင်းကူပေါ်မှာကြာမျက်ရည်မစဲဖြစ်เสียမလိုပါဘူးသူတွေရဲ့အလောင်းတွေပေါ်မှာငိုကြွေးတန်းတနေမဲ့အစားတိုင်းပြည်ပေါ်မှာထားရှိတဲ့သူတွေရဲ့အနန္တမြတ်တာနဲ့သူတို့ရဲ့ထွန်းပြောင်မှုကိုသာကျွန်တော်တို့အောက်မေ့ဆင်ခြင်ကြပါစို့တိုင်းပြည်ချစ်စိတ်ဟာဘယ်တော့မှပြိုလဲပျက်စီးမသွားပါဘူးဘယ်တော့မှဖောက်ပြန်ပြောင်းလဲသွားခြင်းလဲမရှိပါဘူးဘယ်တော့မှလည်းမျောလင်းချက်မကုံဆုံးပါဘူးဘယ်တော့မှလည်းမင်းမင်မသွားပါဘူးဘာကြောင့်ဆိုကျွန်တော်တို့ခင်မှာအာဇာနည်သူရဲကောင်းတွေရဲ့ဗိမာန်ဟာအလှပဆုံးအတောက်ပဆုံးဗိမာန်တွေဖြစ်ပြောင်းလဲတည်ရှိလာပါပြီယေရှုရှင်အဖနိုင်ငံရဲ့လက်ပေါ်မှာအာဇာနည်ရဲဘော်တယောက်ကြာဆုံးသွားတဲ့အခါတေခြင်းတရားဟာလမ်းဆုံးရောက်ခဲ့ပါပြီအဲ့ဒီအခါကြာရင်တော့ထောင်နေရန်တွေလည်းပ
ြူလဲပွင့်ထွက်ခဲ့ပြီးနောက်ဆုံးဆိုရင်အားရေတည်ခြင်းနဲ့သာဘဝတွေ့ဟာစတင်လာပါပြီ။ကျေးဇူးတင်ပါတယ်နားထောင်နေနောက်တစ်ကောင်းတဲ့တစ်ခုစိုးမိုးချေလေသူတွေကိုစန့်ကျင်တပုံထနိုင်ခွင့်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေမှာပြဋ္ဌာန်းထားတဲ့ပုံမှန်40ရာတပုံထပိုင်ခွင့်အခွင့်အရေးဟာယနေ့တိုင်တရားဝင်ရက်တည်ဆဲရှိပါသေးတယ်ဒီပြဋ္ဌာန်းချက်ဟာသမရနိုင်ငံကြီးတာမန်အခြေအနေတိုင်းပျော်ရွှင်ချမ်းမြေ့နေတဲ့အခါပြုလုပ်ဖို့ပေးထားတဲ့အခွင့်အရေးလားမဟုတ်ပါဘူးအုပ်ချုပ်ပုံအခြေခံစည်းမျဉ်းဥပဒေနဲ့ဆက်သွယ်နေတဲ့ဒီချက်ဟာအပြောကျဲတဲ့ပင်လယ်သမုဒ္ဒရာပြင်ရှိတင်ပေါ်ဒဇင်းမှာတက်ဆင်ထားတဲ့အသက်ကြီးလေးဒဇင်းနဲ့သာတူပါတယ်။ဥပမာအဖြစ်တင်ပေါ်ဒဇင်းခရီးစဉ်အတိုင်းသွားနေတော့မှရန်သူတွေကအလစ်ဝင်တိုက်ခိုက်ပြီးရန်သူရဲ့တော်ပီရိုဒဏ်ကိုခံရစဉ်အခါကြားမှသာလေအသက်ကြီးလေးကိုရေပင်ပေါ်ချရတာဖြစ်တယ်လို့ပါပဲ။ကျွန်တော်တို့အခြေခံအုပ်ချုပ်ရေးစည်းမျဉ်းဥပဒေဟာတစုံတစ်ယောက်သောသူရဲ့သစ္စာဖောက်မှုကိုခံရပြီးပြည်သူတွေဟာသူတို့ရဲ့ရပိုင်ခွင့်အခွင့်အရေးတွေကိုအယုတ်သိမ်းခံရတဲ့အခါအခြေခံအုပ်ချုပ်ပုံစည်းမျဉ်းဥပဒေကပေးထားတဲ့အခွင့်အရေးတစ်ခုသာကျန်ပါတော့တယ်။အဲ့ဒီအခွင့်အရေးကိုတော့ဘယ်လိုတကူအာဏာမျိုးနဲ့မှဖျက်သိမ်းလို့မရနိုင်ပါဘူး။ဒီအခွင့်အရေးဟာဖိနှိပ်မှုနဲ့မတရားမှုကိုခုခံတော်လှန်မှုအခွင့်အရေးဖြစ်ပါတယ်။ကိုယ်တည်းရှိတရားသူကြီးမြတ်မြတ်ခင်ဗျာမတရားလွန်မှုအုပ်ဆိုးမှုကိုစန့်ကျင်ပြီးတပုံထပိုင်ခွင့်တပုံထပိုင်မှုအခွင့်အရာရှေးအခါကလေးကယနေ့တိုင်အောင်ဘာသာယူဝါဒရှင်ယူဝါဒရှင်အားလုံးတွေးခေါ်ရှင်အားလုံးခံယူချက်သဘောတရားရှင်အားလုံးတို့ကအတိမတ်ပြုထားပြီးဖြစ်တဲ့အခွင့်အရေးဖြစ်ပါတယ်တရုတ်ပြည်ရှေးဘွေသနီကမိုးချရွှေကိုတဦးဆံပိုင်ဘရင်မင်းများလက်ထက်မှာတော့ဘရင်တပါးဟာကြံကြံတန်တန်ရဲရဲဆက်ဆက်ငမင်းငချင်းငမင်းငချင်းအုပ်ချုပ်ခဲ့ရင်သူ့ကိုတော်လန်ဖြုတ်ချပြီးစိတ်သဘောထားကောင်းမွန်တင့်မြတ်တဲ့မင်းသားကိုအစာထိုးနန်းတင်ဖို့အုပ်ချုပ်ပုံအခြေခံစည်းမျဉ်းဥပဒေသဘောတရားရှိခဲ့ပါတယ်ရှေးအိန္ဒိယတဲ့တိုင်းပြည်ကအဘိဓမ္မာဆရာတွေဟာငမင်းငချင်းအာနာရှင်တွေကိုတက်တက်ကြွကြွဆန့်ကျင်တော်လန်ဖို့ဝါရသဘောတရားတွေပေးခဲ့ကြတယ်သူတို့ကတော်လန်ရေးကိုတရားမျှတတဲ့လုပ်ငန်းဖြစ်သဘောထားပြီးဒီသဘောတရားကိုလည်းလက်တွေ့အကောင့်ထဲပေါ်လုပ်ဆောင်ခဲ့ကြပါတယ်။သူတို့တွေကနန်တရားဘက်ဆိုင်ရာခေါင်းဆောင်တွေဟာလူများစုရဲ့ထင်မြင်ယူဆချက်ဟာရှင်ပြန်ထက်ပိုပြီးအင်အားကြီးခိုင်တယ်။တကိုးထက်တယ်။ကျိုးမြင့်ပေါင်းမြောက်များဆောင်တဲ့ကြစ်ထားတဲ့ကျိုးတစ်ချောင်းဟာကေတရားစာရှင်သစ်တကောင်ကိုတောင်မှဒီဥတိုက်ဆွဲခေါ်နိုင်စွမ်းရှိတယ်လို့အမြဲတမ်းဆိုယူရှိပါတယ်။ဂရိပီမြို့တော်နိုင်ငံတွေရဲ့ရောမပြည်တမရနိုင်ငံခစ်တုံးကဆိုရင်မတရားစူးမှုချေလေသူတွေကိုအကြမ်းဖက်လှုပ်ကြံတပ်ဖြတ်မှုကိုလက်ခံခဲ့ရုံသာမကသေးဒီအခွင့်အရေးကိုလည်းကာကွယ်ခဲ့တယ်။အလေခစ်တုံးကဆိုရင်ဆလစ်ဗရီနဲ့ဖာရီနဲ့ကဂျွန်ဟာသူရေးသားတဲ့စာအုပ်ဖြစ်တဲ့နိုင်ငံခေါင်းဆောင်စာအုပ်ထဲမှာမင်းသားတစ်ပါးဟာတရားဥပဒေနဲ့အညီမအုပ်ချုပ်ပဲမတရားသဖြင့်စူးမှုချေလေအုပ်ချုပ်လာမယ်ဆိုရင်ဒီမင်းသားကိုအကြမ်းဖက်ဖြုတ်ချရေးဟာမွေးရပါအခွင့်အရေးဖြစ်တယ်။တရားမျှတမှုလည်းရှိတယ်လို့ရေးသားခဲ့ပါတယ်။သူကမတရားလွှမ်းမှုအုပ်စိုးသူတွေကိုအစိတ်ကြွေးတတ်တာထက်ဓာတ်နဲ့ခုတ်တတ်တာကိုပိုပြီးထောက်ခံတယ်။စိန့်သောမတ်အီကွီနက်ဟာသူ့ရဲ့ဘာသာရေးကျမ်းစာအုပ်ထဲမှာမတရားစူးမှုချေလေမှုသဘောတရားကိုစန့်ကျင်ပယ်ချကန့်ကွက်ခဲ့တယ်။ပြီးတော့ဒီမတရားလွှမ်းမိုးအုပ်ချုပ်ချေလေသူတွေကိုပြည်သူတွေကဖြုတ်ချပြေးရမယ်ဆိုတဲ့ခံယူချက်ကိုအခိုင်အမာထူဆောက်ရေးသားခဲ့တယ်။မာတင်လူသားဆိုတဲ့ခရစ်ယာန်ဘာသာ
ခရစ်ယာန်သာသနာခေါင်းဆောင်တူကအစိုးရအဖွဲ့အားတရားဥပဒေကိုဖောက်ကျူးပြီးမတရားစုမိုးချေလဲသူဖြစ်ကြဆင်းဆုပ်ယုပ်သွားရင်အုပ်ချုပ်ခံပြည်သူတွေဟာဒီအစိုးရကိုနာခံဖို့တာဝန်ကလွတ်ကင်းသွားပြီတာဝန်ကလွတ်ကင်းသွားပြီးသူ့ရဲ့ဓမ္မတပည့်ဖြစ်သူဖီလစ်မယ်လန်တွန်ကလေးဘယ်အစိုးရတွေ sorry ဖီလစ်မယ်လန်တွန်ကလည်းပဲအစိုးရတွေတဦးဆံပိုင်းဖြစ်လာရင်ဒီအစိုးရကိုတော်လှန်ဖို့အခွင့်အရေးရှိရမယ်လို့ခိုင်မာထူဆောက်ခဲ့ပြည်ပြည်လုံငန်းမှာအထင်ရှားဆုံးတွေးခေါ်ရှင်တူဖြစ်တဲ့ကယ်လ်ဗင်ကလည်းနိုင်ငံရေးတွေးခေါ်နဲ့ပတ်သက်ပြီးပြည်သူတွေဟာဘယ်မတရားမှုကိုမဆိုဆန့်ကျင်ဖို့လက်နက်ဆွဲကင်နိုင်ခွင့်ရှိတယ်ဆိုတာကိုတရကပြပြီးအဆိုပြုခဲ့တယ်အားပေးခဲ့ဒုတိယမြောက်ဖိလစ်ဘုရင်လက်ထက်မှာစပိန်ယေရှုခရစ်ယာန်သာသနာခေါင်းဆောင်တူဖြစ်တဲ့ဂျော်မာရီယာနာဟာသူ့စာအုပ်ထဲမှာဘုရင်ခံတယောက်ဟာအနာကိုအလွဲသုံးစားပြုရင်မတရားသိမ့်ပိုက်ရင်ဒါမှမဟုတ်ရေကောက်တင်မြောက်ခံရတော့မှမတရားစုမှုအုပ်ချုပ်ရင်ပြည်သူတယောက်ဟာဓာတ်ရိုက်ဖြစ်စေတဲဝိုက်တဲ့နီးနဲ့ဖြစ်စေအနိုင်ဆုံးဖြစ်နိုင်တဲ့နီးနဲ့အကြမ်းဖက်ဆန္ဒပြဖို့နှောက်ယှက်ဖို့လိုအပ်တယ်လို့တင်ပြခဲ့။ဒီနေ့စာရေးဆရာကြီး Frank White Hotman ကလည်းအစိုးရနဲ့ပြည်သူကြားမှာပရိညာတစ်ခုရှိတယ်။ဒါမှမဟုတ်အာမခံချက်တစ်ခုရှိဒါတော့အစိုးရသူ့ရဲ့ brilliant သဘောတူညီချက်ကိုဖောက်ကျူးခဲ့ရင်ဒီလိုဖောက်ကျူးပြီးမတရားလွှမ်းမိုးအုပ်စိုးခဲ့ရင်ဒီအစိုးရမျိုးကိုစန့်ကျင်ပြီးပြည်သူတွေကပုံကန်ထကြွနိုင်တယ်လို့ရေးသားခဲ့18ရာစုစောစောပိုင်းကဂျာမန်ဥပဒေပညာရှင်တူဖြစ်တဲ့ John Allhabs ဟာသူ့ရဲ့နိုင်ငံရေးစစ်တမ်းကိုဆိုတဲ့ကျမ်းကြီးမှာနိုင်ငံရဲ့အမြင့်ဆုံးအချုပ်အခြာအာဏာပိုင်ဖြစ်တဲ့အစိုးရဟာတိုင်းသူပြည်သားတွေရဲ့စေတနာဝန်ထမ်းတင်မြှောက်မှုကပေါက်ဖွားလာတာဖြစ်တယ်။ဒီဆိုရအာဏာရဲ့ပင်စီမန်နိုင်ဟာပြည်သူဖြစ်တယ်။အဲဒီတော့အာဏာရအစိုးရဟာမတရားဥပဒေမဲမှုမတရားလွှမ်းမိုးချေလှယ်မှုလုပ်ငန်းတွေကိုလှုပ်လာမယ်ဆိုရင်ပြည်သူတွေကလည်းသူတို့ရဲ့အစိုးရပေါ်နာခံရမယ်။တာဝန်ကိုရှောက်လဲခွင့်ရှိ။ပြီးတော့သူတို့တော်လှန်ရင်ပုံကံရင်သူတို့ရဲ့တော်လှန်ပုံကံမှုဟာတရားမျှတတယ်လို့အတိအလင်းဖော်ပြထားတယ်။ကိုယ်တည်းရှိတရားသူကြီးမင်းမြတ်ခင်ဗျာဒီတိုင်းဆိုရင်ကျွန်တော်ဟာရှေးပူဝေသနီကတာရကတွေအလဲခစ်ကဥပမာတွေမျက်မှောက်ခစ်တဲ့အစပိုင်းကာလကဥပမာတွေကိုဖော်ပြပြီးခဲ့ပါပြီဒီဥပမာတွေကိုဘာသာအယူဝါဒအားလုံးကစာရေးဆရာတွေရဲ့ရေးသားချက်ကိုကောက်နှုတ်ဖော်ပြတာဖြစ်ပါတယ်ဒါထက်ပိုပြီးပြောရရင်လူကြီးမင်းများတွေ့ရှိနိုင်တဲ့အတိုင်းပဲတပုံထပိုင်ခွင့်ဟာကျူပါလူမျိုးရဲ့လို့စတင်ပေါ်ထွန်းလာကလေးကအမြင့်တွေ့လာတဲ့အခွင့်အရေးဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်90ကပုံကံမှုတရရဲ့ရလက်ကြောင့်လူကြီးမင်းတို့ဟာကျူပါမျိုးသားတရားသူကြီးရဲ့ဝိညာဉ်ကိုဒီကနေ့ဝတ်ဆင်လာနိုင်ကြတာဖြစ်ပါတယ်။အဲ့ဒီဝိညာဉ်တွေဟာတရားမျှတမှုအရေးတော်ကိုထမ်းဆောင်ဖို့ပေးအပ်ထားတာမဟုတ်ဘူးလား။ကျွန်တော်ဖတ်ခဲ့တဲ့တစ်လျှောက်မှာကျွန်တော်နိုင်ငံအတွက်လည်းအရေးကြီးတဲ့အကြောင်းအရာလေးပါပါတယ်ဗဏ္ဍာငွေကိုဘယ်ရရမလဲလို့ဘာလို့ဆိုရင်ပြီးတော့တော်လိုင်းအစိုးရဒီလုပ်ငန်းစဉ်တို့အထဲမှာကျွန်တော်ကောက်နှုတ်ခြင်းနဲ့အကြောင်းအရာလေးအများကြီးကျွန်တော်ရှာတွေ့ပါတယ်ကောက်တဲ့လမ်းစဉ်ပေါ့နော်ကျွန်တော်နိုင်ငံအတွက်ကောက်တဲ့လမ်းစဉ်ကိုသွားခြင်းနဲ့အတွက်သွားခြင်းနဲ့အကားကြရင်ကောက်နှုတ်လို့ရမယ်အိုင်ဒီယာအစ်စ်တွေကျွန်တော်တွေ့ပါတယ်အခုကျွန်တော်နောက်တဲ့ခေါင်းစဉ်တစ်ခုကအစိုးရတတိယဖွဲ့စည်းရေးတဲ့ဒါဖီရီကက်စထရိုရဲ့ရှောက်လက်ချက်တွေဖြစ်ပါတယ်အစိုးရတတိယဖွဲ့စည်းရေး18ရာစုဖွဲ့စည်းရေး18ရာစုနှစ်အတွင်းကအင်္ဂလန်ပြည်မှာနမင်းငချင်းတဦးစံပိုင်စနစ်ကြောင့်နန်းချခံသွားကြရတဲ့ပထမမြောက်ချားလ်စ်ဘီရင်ရဲ့ဒုတိယမြောက်ဂျိမ်းစ်ဘီရင်တို့ရဲ့เจ้าကိုလူတိုင်းသိကြပါတယ်ဒီပြုမှုဖြစ်ရတွေဟာအမြင်ကျဲတဲ့နိုင်ငံရေးအဘိဓမ္မာတွေဝေဖွားလာတာနဲ့စုံစည်းကြုံကြိုက်လာပါတယ်ပြီးတော့ဒီပြုမှုတွေဟာလူတန်းစားတတိယအတွက်
ဘာသာတရားသဘောတရားကြီးအခြေခံတရားကိုပေးအပ်ခဲ့ပါတယ်ဒီလူရန်စားတစ်ဟာအဲ့ဒီကတည်းကဘရေသနစ်စနစ်ရဲ့နောင်ကြိုးကိုဖြတ်တောက်ဖို့တိုက်ပွဲဝင်ခဲ့ပါတယ်မိုးကြွှေကိုတဝူးဆံပိုင်းစနစ်ရဲ့အခွင့်အာဏာကိုစန့်ကျင်ပြီးဗိဓမာတတိယဟာပေါ်ထွက်လာခဲ့ပါတယ်ဒီဗိဓမာတတိယအစိုးရနဲ့ပြည်သူကြားလူမှုရေးပြည်ညံသဘောတရားတွေရဲ့အုပ်ချုပ်ခံပြည်သူတွေနဲ့သဘောတူညီချက်ရတာအစိုးရအဖွဲ့တည်ရှိရမယ်ဆိုတဲ့သဘောတရားတွေဟာပေါ်ပေါက်လာခဲ့ပါတယ်။ဒီပြီးတော့မှတက်ဟာ1985ခုအမေရိကန်ဒေါ်လာရေးကိုအုံမြင့်ချပေးခဲ့ပါတယ်။1989ခုပြင်သစ်ဒေါ်လာရေးကိုလည်းအစပြုပေးခဲ့ပါတယ်။ဒီမဟာဖြစ်ရဲ့ကြီးတွေကကမ္ဘာတစ်မှာရှိတဲ့စပိန်ကိုလိုနီရဲ့လွတ်မြောက်ရေးလှုပ်ရှားမှုတွေကိုဆက်လက်ပေါ်ပေါက်လာစေပြီးနောက်ဆုံးကျူးပါပြည်မှာကိုလိုနီတန်ကြိုးကွင်းဆက်ကိုဖျက်တောက်လိုက်ပါတယ်။ဒီဗိဓမာတစ်ကပဲကိုပိုင်နိုင်ငံရေးခံယူချက်တွေကိုပြုစုပြောထောင်ပေးခဲ့တယ်။ပြီးတော့ဂွေမာရိုအခြေခံအုပ်ချုပ်ပုံစီးမင်းဥပဒေကနေ1940ပြည့်နှစ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံစီးမင်းဥပဒေအထိကျွန်တော်တို့နိုင်ငံရဲ့အုပ်ချုပ်ပုံစီးမင်းဥပဒေကိုတစားတစားတိုးတက်စေခဲ့တယ်1940ပြည့်နှစ်အုပ်ချုပ်ပုံစည်းမျဉ်းဥပဒေဟာကျွန်တော်တို့ခေတ်ဆိုရှယ်လစ်အမြင်သစ်ဩဇာလွှမ်းမိုးမှုရှိပါတယ်ဒီအခြေခံစည်းမျဉ်းဥပဒေထဲမှာပစ္စည်းပန်ဆိုင်မှုဆိုင်ရာလူမှုဆက်ဆံရေးအခြေခံဥပဒေအခြေခံသဘောတရားတွေလူတွေစီကဘယ်သောအခါမှခွဲခြားနှုတ်ပယ်လို့မရစကောင်းနဲ့လူတန်းစိတ်နေထိုင်နိုင်ခွင့်အခြေခံတရားတွေထည့်သွင်းထားပါတယ်ဒါပေမဲ့အစိမ့်စိတ်အမောမောကျိုးပဲ့လေလွင့်နေတဲ့ဒီအကျိုးစီးပွားတွေဟာလူတွေကိုအပြည့်စုံသဘောပေါက်အောင်ပိတ်ပင်တားဆီးထားပါတယ်။ဒီတော့မတရားလွှမ်းမိုးအုပ်စိုးမှုကိုစန့်ကျင်ပြီးအုံကြွနိုင်မှုခွင့်ရေးဟာနောက်ဆုံးမြတ်တရားတဲ့ခွင့်အရေးအဖြစ်ပါရှိလာပါတယ်။ပြီးတော့ဒီခွင့်ရေးဒီအခွင့်အရေးဟာနိုင်ငံရေးလွတ်လပ်ခွင့်ရဲ့အခြေခံသဘောတရားလည်းဖြစ်ပါတယ်။နောက်ကြောင်းပြန်ပြောရမယ်ဆိုရင်1949ခုနှစ်ကဂျိုးမေတန်ဟာနိုင်ငံနိုင်ရေးအာဏာဟာနိုင်ငံရေးအာဏာပြည်သူတွေလက်ထဲမှာရှိတယ်။သူတို့ဟာဘရင်တွေကိုနှမ်းတင်နိုင်တယ်၊နှမ်းချနိုင်တယ်။ပြီးတော့မတရားဖိနှိပ်စိုးမိုးချဲ့လေသူတွေကိုဖြုတ်ချဖို့သူတို့တောင်းအဖြစ်တယ်လို့ရေးသားခဲ့တယ်။ဂျွန်လော့ဒါဟာဒီအစိုးရနဲ့ပတ်သက်တဲ့သူ့ရဲ့စာတမ်းမှာလူတွေရဲ့သဘာဝအခွင့်အရေးကိုဖောက်ကျူးလာတဲ့အခါပြည်သူတွေဟာဒါကိုနှိပ်ကုပ်ဖို့ဒါမှမဟုတ်အစိုးရကိုပြောင်းလဲပစ်ဖို့တာဝန်လည်းရှိတယ်အခွင့်အရေးလည်းရှိတယ်မတရားမှုနဲ့အာဏာမပိုင်တဲ့အင်အားစုကိုစန့်ကျင်ဖို့နောက်ဆုံးနည်းလမ်းဟာဒါကိုအတိုက်ခံပြုဖို့ပဲဖြစ်တယ်လို့ဖော်ပြထောက်ခံခဲ့ရူဆိုကသူ့ရဲ့ကြော်ကြားလာတဲ့လူမှုရေးပြည်ညံဆိုတဲ့စာအုပ်ထဲမှာပြည်သူတွေဟာသူတို့အတ္တမပြုကျင့်မှုနဲ့နင့်နာခံနေရတယ်ဆိုတာကိုသူတို့ဘာသာတွေ့မြင်သဘောပေါက်လာရင်သူတို့ဘာသာတွေ့ရှိလာရင်ကောင်းတယ်ပြီးတော့သူတို့ဟာမတရားစိုးမိုးမှုထံပိုးကြီးစိုးမိုးမှုတပိုးကြီးကိုခါချလိုက်နိုင်ပြီးခါလဲခါချပြစ်လိုက်တာနဲ့တပြိုင်နက်တည်းပို့ပြီးကောင်းလာပါတယ်။ဘာကြောင့်ဆိုသူတို့စီကလူယူသွားတဲ့အခြေခံအခွင့်အရေးတွေကိုအသုံးပြုပြီးသူတို့ရဲ့လွတ်လပ်ရေးကိုဒီလိုနီးနေတာပြန်လဲရယူနိုင်လို့ပဲလို့အရှင်းဆုံးအပြည့်ပြည့်စုံရေးသားတင်ပြခဲ့တယ်။1986ဇူလိုင်4ရက်မှာဖီလာဒယ်ဖီးယားကွန်ဂရက်ဟာအမေရိကန်လွတ်လပ်ရေးကြေညာစာတမ်းကြီးကိုထုတ်ပြန်ခဲ့တယ်။ဒီကြေညာစာတမ်းကပြည်သူတွေရဲ့ဒီအခွင့်အရေးတွေကိုအလားပါဆုံးစာသားတွေနဲ့ဖော်ပြခဲ့။ဒီစာသားတွေကတော့ဟောဒီအတိုင်းပါပဲ။ငါတို့ဒီကိုပိုင်တပ်တွေအဖြစ်ထားရှိပြီးဤအမှန်တရားများကိုလက်ဝယ်ကင်ဆွဲထားကြတယ်။လူအလုံးတို့ဒီဒန်းတူညီမျှဝေးဖွာလာကြသည်ယင်းတို့အားဖန်ဆင်းခဲ့သည့်တကောရှိချီးမြှင့်ပေးချက်အရနှုတ်ယူဖဲထုတ်ခြင်းကမရာစကောင်းသောဇာတိပါအခွင့်အရေးများကိုရရှိကြသည်ယင်းတို့မှာအသက်ရှင်ပိုင်ခွင့်လွတ်လပ်ခွင့်ပျော်ရွှင်ချမ်းမြေ့မှုကိုရှာဖွေနိုင်ခွင့်တို့ဖြစ်သည်ဤအခွင့်အရေးများကိုအာမခံချက်ရရှိရန်အလို့ငါသူတို့အကြားလူတို့အကြားတွေအစိုးရများကိုဖွဲ့စည်းတည်ထောင်ခဲ့ကြတယ်။အိုးချုပ်ကံပြည်သူတို့၏သဘောတူညီချက်ဖြင့်တရားမျှတမှုအာဏာရအစိုးရအာဏာကိုရရှိခဲ့ကြတယ်။ဤတွင်မြည်သည့်အစိုးရအဖွဲ့မှဆို
တို့၏အသွင်သဏ္ဍာန်တွင်ဤရည်မှန်းချက်များကိုဖျက်ဆီးသည့်သဘောများပေါ်ပေါက်လာပါကဤအစိုးရမျိုးအားပြောင်းလဲရန်သို့မဟုတ်ဖျက်သိမ်းရန်ထို့နောက်အစိုးရသည်ထူတီထောင်ရန်ပြည်သူတို့၌အခွင့်အရေးရှိသည်ထို့မှတစ်ဆင့်ထိုအခြေခံသဘောတရားများပေါ်အခြေပြုပြီးအစိုးရအာဏာကိုပြန်လည်စုစည်း၍ပြည်သူတို့၏လုံခြုံရေးချမ်းမြေ့ပျော်ရွှင်ရေးတို့အတွက်ထိရောက်စွာဆွမ်းဆောင်နိုင်လိမ့်မည်ဟုထင်မြင်ယူဆသောဆိုရအဖွဲ့တတိယကိုပြည်သူတို့အတွက်ပြန်လည်ဖွဲ့စည်းနိုင်ခွင့်ရှိသည်လို့ဖြစ်ပါတယ်။ကြော်ကြားလာတဲ့ပြင်သစ်တို့ရဲ့လူအခွင့်ရေးကြေညာစာလမ်းကြီးမှာလည်းနောင်လာနောင်သားမျိုးစစ်မျိုးစင်မျိုးဆက်အတွက်ဒီအခြေခံတရားကြီးကိုဆန္ဒပြုအမွေပေးထားပါတယ်။ဆိုရသည်ပြည်သူတို့ရဲ့အခွင့်ရေးကိုဖောက်ကျူးလာပါလင်အုံကြွပုံကံမှုသည်ပြည်သူတို့အတွက်အမွန်အမြတ်ဆုံးသောအခွင့်ရေးဖြစ်လာသည်။ထို့ပြင်မရှောင်လွဲနိုင်သောမလွန်ဆန်သာသောတာဝန်လည်းဖြစ်လာပြီ။တစုံတယောက်ကပုဂ္ဂိုလ်သည်အချုပ်အခြာအာဏာကိုသိမ့်ပိုက်လူယူပါကထိုပုဂ္ဂိုလ်ဟာလွတ်လပ်သည့်ပြည်သူလူများကတည်တံပေးရပင်မည်လို့ရေးသားထားပါတယ်။ကျွန်တော်ရဲ့ရှုမြင်ချက်တွေကိုတရားမျှတအောင်ကြောင့်မျှတာကြောင့်အလုံးလောက်တင်ပြခဲ့ပြီးပြီလို့ယုံကြည်ပါတယ်။ကျွန်တော်ခေါင်းထဲမှာ26နှစ်အတိုင်းတိုင်အချင်းချတာကိုဂုံတီရှိအစိုးရရှေ့နေကြီးကတောင်းဆိုလျှောက်လဲခဲ့ပါတယ်သူလျှောက်လဲခဲ့တဲ့စင်ကြီးတွေအတွက်ပို့တဲ့အကျိုးအကြောင်းတရားတွေနဲ့ကျွန်တော်လျှောက်လဲခဲ့ပါတယ်ပြည်သူတွေရဲ့လွတ်လပ်မှုနဲ့ပျော်ရွှင်ချမ်းမြေ့မှုအတွက်တိုက်ပွဲဝင်ကြသူတွေကိုအားလုံးကထောက်ခံကြပါတယ်ပြည်သူပေါ်ဖိနှိပ်သူအဓမ္မပြုကျင့်သူအတနာကျင်နာမဲ့သူလူရဲ့ဖြက်စည်းသူတွေကိုဘယ်သူမှမထောက်ခံပါဘူး။ဒါကြောင့်ကျွန်တော်ဟာကြိုးချောင်းတရားတွေအမြောက်များနဲ့တင်ပြလျှောက်လဲပြီးဖြစ်တဲ့အပြင်ဒါတွေကိုကုံတီရရှိအစိုးရရှေ့နေကတစ်ခုမှငြင်းချက်မထုတ်နိုင်ခဲ့ပါဘူး။လက်ရှိအာဏာရဘတ်တစ္စတာကိုလူကြီးမများဘယ်လိုလုပ်တရားတယ်လို့ဆိုနိုင်ပါ့မလဲ။သူကပြည်သူတွေနဲ့ပြည်သူတွေရဲ့အလိုနဲ့စန့်ကျင်ပြီးအာဏာကိုရရှိခဲ့သူဖြစ်တယ်။ပြီးတော့သမ္မတနိုင်ငံရဲ့တရားဥပဒေကိုဖောက်ကျူးပြီးလက်နက်အင်အားနဲ့တစ္ဆာဖောက်မှုကိုအသုံးပြုအာဏာရရှိလာခဲ့သူဖြစ်တယ်။သွေးချောင်းစီးမှုဖိနှိပ်ညှဉ်းပန်းမှုဆွတ်ဆုပ်ယွန်းချဖွဲရာကောင်းမှုတို့နဲ့ပြည့်နေတဲ့အစိုးရမျိုးကိုတရားဝင်အစိုးရအဖြစ်လူကြီးမင်းများဘယ်လိုလုပ်အဆင့်တန်းသတ်မှတ်နိုင်ပါမလဲ။နောက်ခေတ်နောက်ပြန်အစွဲဆုံးလူတွေခေတ်နောက်အကြဆုံးအတွေးခေါ်တွေခေတ်အကုန်ဆုံးဘျူရိုကရေစီနည်းတွေနဲ့စုပေါင်းပြီးဖွဲ့စည်းထားတဲ့အစိုးရကိုဘယ်လိုလို့ဒေါ်လာရင်းအစိုးရလို့လူကြီးမင်းများခေါ်ဆိုသမုတ်နိုင်ပါမလဲကျွန်တော်တို့ရဲ့အုပ်ချုပ်ပုံအခြေခံစည်းမျဉ်းဥပဒေကိုကာကွယ်ဖို့တာဝန်ပေးရခြင်းခံထားရတဲ့တရားရုံးတော်တစ်ခုဟာနိုင်ငံတော်တစ္ဆာဖောက်မှုကြီးကိုကျူးလွန်နေရင်ဒါကိုတရားဝင်အတည်ဖြစ်တယ်လို့ဘယ်လိုလုပ်ပြီးလူကြီးမင်းများသဘောထားနိုင်ပါမလဲသူတို့ရဲ့သွေးသူတို့ရဲ့ကိုယ်ပိုင်အသက်တွေကိုပေးလူပြီးသူတို့ရဲ့တိုင်းပြည်ကိုပြန်လည်ကယ်နေဖို့ကြိုးစားခဲ့ကြတဲ့နိုင်ငံသားတွေကိုထောင်နေစီပို့ဖို့တရားရုံးတော်တွေမှာဘာအခွင့်အရေးရှိပါသလဲ။ဒါတွေအားလုံးဟာတမျိုးသားလုံးရဲ့မျက်စိထဲမှာတော့အေယာမယုံမာမှုကြီးပါပဲ။ပြီးတော့တော်ဖြောင့်မှန်ကန်တဲ့တရားစီရင်ရေးအခြေခံသဘောတရားအရဆိုရင်ဒါတွေအားလုံးဟာဆက်စုပ်ယွန်းရှာဖွဲ့ရာကောင်းလာတဲ့အေယာမဒူးစီရိုက်ကြီးပါပဲ။နှစ်ကြိမ်နဲ့အဓမ္မပြုကျင့်အဓမ္မတရားကျင့်ခံရတဲ့တရားစီရင်ရေးတဲ့။ဂုံတည်ရှိတရားသူကြီးမင်းများခင်ဗျာအပြစ်ကင်းပြီးတာမန်နိုင်ငံသားတစ်ယောက်ဖြစ်တဲ့ကျွန်တော်ဟာတနေ့သောအခါကတရားဥပဒေချိုးဖောက်ပြီးကျွန်တော်တို့ရဲ့သမ္မတနိုင်ငံစနစ်နဲ့အခြေခံစည်းမျဉ်းဥပဒေကြီးကိုအစိမ့်စိမ့်မှမှဆုတ်ဖြဲပစ်ခဲ့တဲ့အာဏာယူလူတစုပေါ်အပြစ်ပေးဖို့ရုံးတော်ကိုလာရောက်ခဲ့ပါတယ်။ဒါပေမဲ့အချင်းချင်းဖြစ်ခဲ့ရပါတယ်။အခုဆိုရင်ကျွန်တော်ဟာတရားဝင်တဲ့အစိုးရကိုဖြုတ်ချရန်စူးစမ်းခဲ့တဲ့အတွက်တရားဝင်အုပ်ချုပ်ပုံအခြေခံစည်းမျဉ်းဥပဒေကိုပြန်လည်ထိန်းသိမ်းရန်စူးစမ်းခဲ့တဲ့အတွက်တရားခံတယောက်ဖြစ်နေပါပြီကျွန်တော်က86ရက်တန်းတိုင်းဘသူနဲ့မှစကားပြောဆိုခွင့်မရှိပဲအချုပ်ခံခဲ့ရပါတယ်ကျွန်တော်ရဲ့သားနဲ့တောင်မှစကားပြောဆိုခွင့်မရရှိပဲအချုပ်နှောင်ခံခဲ့ရပါတယ်ဒီမျိုးတော်တစ်ယောက်ဆက်တဲ့နဲ့ကြီးတွေကင်ထားတဲ့အဆောင်နှစ်ယောက်နဲ့လာခဲ့ရပါတယ်ကျွန်တော်ကိုလှုပ်ဝက်စွာစစ်ဆေးဖို့အဆောင်ချက်နဲ့ပိတ်ဆို့ပြီးဒီဆေးရုံကိုခေါ်လာခဲ့ပါတယ်ပြီးတော့ထိုဥပဒေကိုလက်ထဲမှာကင်ထားတဲ့အစိုးရရဲ့ရှေ့နေကကျွန်တော်ကို26နှစ်ထောင်သွင်းအချင်းထားရင်စီရင်ချက်ချဖို့
ဟန်နဲ့ပန်နဲ့တောင်းဆိုလျှောက်လဲနေပါတယ်။အရင်ကကျွန်တော်ဘတ်တစ္စတာခေါင်းဆောင်နဲ့ခေါင်းဆောင်နဲ့အာနာယုအစိုးရတစုကိုတရားစွဲခဲ့တဲ့ဖြစ်ရတုံးကယုံတော်ဟာသူပြုတင်တာကိုမပြုနိုင်ခဲ့ပါဘူး။ဘာကြောင့်ဆိုလက်နက်အင်အားနဲ့အစိုးရကသူတို့ကိုပိတ်ပင်ထားလို့ဖြစ်ပါတယ်။အာနာနဲ့တားဆီးထားလို့အဲ့ဒီတုံးကတရားမျှတစွာလှုပ်ဆောင်မပေးနိုင်ခဲ့ဘူးလို့လူကြီးများများဖြေကြောက်ဖြေကြားပါလိမ့်မယ်။ကောင်းပါပြီခင်ဗျာ။ဒီလိုဆိုရင်ဝင်ခံလိုက်ပါဒီတစ်ခါတော့ကျွန်တော်ကိုအပြစ်ဒဏ်ပေးဖို့လူကြီးမင်းမြတ်ကိုအာဏာနဲ့အတင်းအဓမ္မစေခိုင်းထားလိမ့်မယ်ထားလိမ့်မယ်စေခန်းထားလိမ့်မယ်ဒါကိုဝင်ခံပါပထမချိန်တုန်းကအပြစ်ရှိသူကိုအပြစ်ပေးနိုင်စွာမရှိခဲ့ဘူးအခုတော့လူကြီးမင်းတို့ဟာအပြစ်ကင်းသူကိုအပြစ်ပေးရတော့မယ်ဒီလိုသာဆိုရင်တော့တရားစီရင်ကိုစောင့်ရှောက်တဲ့နတ်သမီးဟာနှစ်ချိန်တိုင်းတိုင်းအဓမ္မပြုခြင်းခံခဲ့ရပါပြီတမန်ကကျွန်တော်ကိုမှတ်ချက်တင်ပါလိမ့်မယ်ကျွန်တော်ရဲ့ခုခံလျှောက်လဲချက်အယူခံကိုညီကုန်းချုပ်ပါတော့မယ်ဒါပေမဲ့ရှေ့နေပြုလုပ်နေကြအတိုင်းတော့ကျွန်တော်အဆုံးမသက်ပါဘူးကျွန်တော်ဟာတရားခံဖြစ်လွတ်မြောက်ဖို့မတောင်းဆိုပါဘူးကျွန်တော်ကိုလွတ်ပါလို့အယူမခံပါဘူးကျွန်တော်ရဲဘော်တွေဟာထင်းယူကျွန်းကရက်ဆက်ကြမ်းကြုတ်လာတဲ့အချင်းတောင်တင်းမှာဒုက္ခခံစားနေရတဲ့အခါကျွန်တော်ကိုကျွန်တော်လွတ်မြောက်ရေးအတွက်မတောင်းဆိုနိုင်ပါဘူးကျွန်တော်တို့သူတို့စီကိုပို့ပေးပါသူတို့နဲ့တူအေးတူပူမြဒုက္ခတွေကိုဝေခွဲမြတူခံစားဖို့ထားပေးပါအေဗတမရေဝရေပဲစိတ်တက်ရှိတဲ့လူတယောက်ပဲလို့ခံစားပါတယ်လူစိုးတခုရာဇဝေကောင်တယောက်ဟာဒီသမရနိုင်ငံမှာသမရဖြစ်နေသေးတော့တစ္ဆာသမားကြီးရှိတဲ့လူတွေဟာထောင်ချရင်လဲခံရမယ်တင်ရင်လဲတင်ရမယ်ဆိုတာနားလဲသဘောပေါက်နေပါတယ်လူတိုင်းလူတိုင်းအတွက်ထောင်ချတာကျန်းတယ်လို့ကျွန်တော်တို့လည်းကျန်းတယ်လိမ့်မယ်ဆိုတာသိပါတယ်ထောင်ဆိုတာရုပ်မာတဲ့ညှဉ်းပန်းနှိမ့်ဆက်မှုတွေတရေဘောကြောင့်တဲ့ချင်းချောက်မှုတွေနဲ့ပြည့်နှက်နေပါတယ်ဒါပေမဲ့ကျွန်တော်ထောင်ကိုမကြောက်ပါဘူးကျွန်တော်ညီကိုတော်ရဲဘော80ရဲ့အသက်ကိုရဲဆက်ဆက်တက်ဖြက်ဖြောက်ဖြက်စည်ရခဲ့တဲ့မတရားအုပ်စိုးချေလေသူတွေရဲ့ဒေါသမီးလျံကိုကျွန်တော်နည်းနည်းလေးမှမဖြုံသလိုထောင်ကိုလည်းကျွန်တော်မမှုပါဘူးကျွန်တော်ကိုပြစ်ဒဏ်စီရင်ချက်တာချလိုက်ပါကျွန်တော်ဂယုစိုက်ပါဦးတမိုင်းကသာကျွန်တော်ကိုမှတ်ချောက်တင်ပါလိမ့်မယ်အရီဒါမှတ်ချက်ကက်စထရိုသည်ထောင်ဒဏ်15နှစ်အစီရင်ခံရသည်သူ၏ညီမ73နှစ်ထောင်ဒဏ်ခံရသည်အချို့ရဲဘော်များမှနှစ်အပိုင်းခြားအသီးသီးထောင်ဒဏ်ခံရသည်သူတို့အားလုံးဟာထင်းယူကျွန်းရှိထောင်အချင်းတောင်တွင်ချထားခံရသည်1954ခုနိုဝင်ဘာတွင်နိုဗ ెంబ ာတွင်ဘတ်တစ္စတာကရွေးကောက်ပွဲကျင်းပရန်ကြေညာခဲ့သည်ထိုရွေးကောက်ပွဲမဲဆွဲတရားပွဲတိုင်းတွင်ကက်စထရိုအားလွတ်ပြေးရန်လွတ်ပြေးရန်တောင်းဆိုသံများဒီထဲမှာလွတ်ပြေးရန်လို့ရေးထားလို့ပါလွတ်ပြေးရန်တောင်းဆိုသံများကသာပွက်လောညံနေသည်1955ခုနှစ်မေလ15ရက်နေ့တွင်အာနာရှင်ဘတ်တစ္စတာသည်ပြည်သူလူထု၏တောင်းဆိုချက်ကိုကြံ့ကြံ့မခံနိုင်တော့ပဲမလွဲမရှောင်သာလူငယ်ချမ်းသာ괴အမိတ်ကိုထုတ်ပြန်ခဲ့ရသည်ဤတွင်ကက်စထရိုနှင့်သူ၏ရဲဘော်20လွတ်မြောက်လာခဲ့ကြသည်ဒါတော့ကက်စထရိုလျှောက်လဲချက်အကုန်ပါပဲအားလုံးကျွန်တော်တို့အခုဖတ်ကြည့်ပြီးရတော့မှာအားလုံးလည်းခံစားရပါလိမ့်မယ်ခုလိုအချိန်နဲ့ခုလိုအချိန်ကာအတွက်ကျွန်တော်ပြည်သူတို့တယောက်ချင်းစီမှာဒီလိုအကြောင်းတရားတွေအုံနောက်ထပ်မှာရှိနေရင်ကျွန်တော်တို့နောက်9နှစ်မှာအများကြီးထောက်ပံ့ဖြစ်စီမယ်လို့ယုံကြည်ပါတယ်ပြီးတော့ကျွန်တော်နိုင်ငံအတွက်တူညီတဲ့ဗောနော်ဟိုခစ်တွေတော့တမိုင်းနေနဲ့တူညီတဲ့အချက်တွေပြီးတော့ကျွန်တော်ပြည်သူတွေအတွက်လိုအပ်တဲ့အသည့်တရားတွေဟိုဒီရှောက်လဲချက်တွေမှာဖတ်ရတယ်ကျွန်တော်ကိုယ်တိုင်အဲ့ဒီအသည့်တရားတွေကိုဒီရှောက်လဲချက်တွေကနေရတယ်သူတွေကျွန်တော်နိုင်ငံအတွက်ကျွန်တော်ပြည်သူတယောက်အနေနဲ့ကျွန်တော်တို့ဘာတွေလုပ်လို့ရနိုင်လဲဘာတွေကူညီလို့ရနိုင်လဲပြီးတော့ကျွန်တော်တို့အခုကျွန်တော်တို့ပြည်သူအစိုးရကိုကျွန်တော်တို့ဘာတွေကူညီပေးလို့ရနိုင်လဲကျွန်တော်တို့စဉ်းစားဆုံးဖြတ်လို့ရတာပေါ့နော်
ကျွန်တော်ပြည်သူတွေတယောက်တယောက်ရေးပေါ်ရေးမဲ့စိတ်တက်ရှိဖို့ပဲလိုတယ်လို့ကျွန်တော်ခံစားရတယ်အဲ့စကားလုံးတူပေါ့နော်အားလုံးတူတူပြိုင်တူတူရင်ရွေးနိုင်ပါတယ်မင်္ဂလာပါဖတ်ပေးလို့ကျေးဇူးပါကျေးဇူးတင်ပါတယ်များကျွန်တော်လည်းကျွန်တော်တို့အနာဂတ်တကြီးကအချိန်မှစောင့်နေပါလေမကြခင်ကျွန်တော်တွေအားလုံးတူတူကျွန်တော်တို့ယုံကြည်တဲ့အနာဂတ်ကိုရောက်တော့မှာပါဟုတ်ပါတယ်နောက်ဆုံးလွတ်မြောက်သွားပြီးကျူဘာနိုင်ငံကောင်းဆုံးဖြစ်လာတယ်တူပါတယ်ဒီလိုဖက်လိုက်ရချိန်မှာမေဆုရဲ့ခြေစုပ်ကာလာမှာဘလို့စိတ်တခွာနေနဲ့နေထိုင်နေလဲဆိုတော့ဘလို့ခံယူချက်တင်နေနေထိုင်နေလဲဆိုတော့ကျွန်တော်ပြင်သူကောင်းကောင်းသိစေခြင်းနဲ့ကောင်းကောင်းမြင်စေခြင်းနဲ့ဒါအမေစုသမိုင်းတော်မူသေးပါဘူးကျွန်တော်တို့နိုင်ငံကောင်းဆောင်ရဲ့ဖက်တန်းမှုတွေကိုကျွန်တော်တည်ထားဖို့လိုပါတယ်ကျွန်တော်နိုင်ငံကောင်းဆောင်နေကျွန်တော်တို့တင်ပြောင်းမဲ့အမတ်တွေရဲ့ဖက်တန်းမှုတွေကိုကျွန်တော်တို့တည်ဖို့လိုပါတယ်ပြည်သူနေနဲ့ကျွန်တော်တို့ကိုယ်တိုင်ရွေးချယ်လို့ရနိုင်တဲ့ရနေတဲ့ဒီလိုခေတ်ကြီးမှာကျွန်တော်တို့တွေအားလုံးဥဆောင်နိုင်ဖို့လိုတယ်ပြည်သူတွေဥဆောင်ရင်အားလုံးကတိုးတက်လာမှာပါကျွန်တော်တို့အားလုံးအတူတူဥဆောင်ကြတာပေါ့ကျွန်တော်နိုင်ငံရေးကိုဟုတ်တယ်ရဲဘော်ရဲဘက်စိတ်လို့ပြောရင်နင်းထွေးတဲ့အားရှိတယ်မနော်ကျွန်တော်နိုင်ငံတနိုင်ငံလုံးကလူတွေတယောက်တယောက်သစိမ်းနေမှာမဟုတ်ကြတာပဲတယောက်တယောက်အပြင်မှာမြင်လဲပြုံးမြနှုတ်ဆက်လို့ရတယ်တယောက်တယောက်သစိမ်းလို့မတတ်မဲ့ကျွန်တော်နိုင်ငံမှာတရားဥပဒေထူးပြကျွန်တော်နိုင်ငံမှာတရားဥပဒေခိုင်မာဖို့ပဲလိုပါတယ်ကျွန်တော်တို့လည်းတရားဥပဒေသိမ်းနေမှာမဟုတ်ကြတာတရားဥပဒေချင်းချင်းမေတ္တာနဲ့ဖြတ်တန်းဖို့ပဲလိုတာကျွန်တော်လည်းကျေးဇူးအများကြီးတင်ပါတယ်အခုလိုမျိုးအချိန်ပေးပြီးနားထောင်ပေးတဲ့သူတို့တယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်စာအုပ်နာမည်ကကဘာကျော်တရခွင်ရှောက်လင်းချက်များကုဝယ်လို့ရပါတယ်စာအုပ်အသစ်ပြန်ထွက်ပါတယ်ဆရာမောင်ကိုယူတရားရုံးချုပ်ရှိနေရေးထားတာဖြစ်ပါတယ်ဟုတ်တယ်မေဆုကိုရောက်ချီလက်နိုင်ငံနိုင်ငံတော်စီတို့ကျွန်တော်နိုင်ငံအခုခေတ်ကျွန်တော်တို့လူတွေအားကျွန်တော်တို့လူငယ်တွေအားလုံးကျွန်တော်တို့လူကြီးအားလုံးကလည်းဒီခေတ်မှာတော့ကျွန်တော်တို့တယောက်ချင်းစီတိုင်းကတော့ဒီခေတ်လူတွေရဲ့ဒီခေတ်ပြည်သူတွေတမိုင်းပဲလေအဲ့တော့ကျွန်တော်တို့တမိုင်းကိုကျွန်တော်တို့မရိုင်းဖို့လိုတယ်နောက်နာခဲ့နှစ်20 30ရာလူတွေဒီဘက်ခေတ်လူတွေရဲ့တမိုင်းကိုပြန်ပြောတဲ့အချိန်ကြရင်ကျွန်တော်တို့တွေကလေးစားအားကျစရာကောင်းတဲ့အခုလိုမျိုးပေါ့နော်ပြည်သူတွေလို့ဖြစ်ဖို့လိုတယ်ဖြစ်လဲဖြစ်ခဲ့ပြီဒီ2020 2015 2020ဖြစ်ခဲ့ပြီနောက်ထပ်ထပ်ပြီးတော့ကျွန်တော်တို့ရတာဝန်ကြီးဖို့ပဲလိုတာပေါ့နော်အားလုံးကျွန်တော်လေးစားပါတယ်အားလုံးကျွန်တော်ချစ်ပါတယ်မျက်ရည်ကိုက်နေတယ်ဆိုရင်ဒီစကရင်ကိုမကြည့်ပါနဲ့ဒါနဲ့နားထောင်ပြီးတော့ခုနဖတ်ခဲ့ရလေးကိုပြန်နားထောင်လို့ရပါတယ်ကျွန်တော်ခဏလေးပြန်တင်ပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်မင်္ဂလာညချမ်းပါခင်ဗျာဒီလိုအချိန်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဒီကဘာကျော်ရှောင်းလေးချက်တွေကပေပုတ်ကိုရရှောင်းလေးချက်ကိုဖတ်မလဲဆိုတာကျွန်တော်ရွေးထားပါတယ်ရွေးထားပါမယ်အားလုံးစိတ်ဝင်စားစေမယ်နောက်ထပ်ပုတ်ကိုတရားကြောင်းကျွန်တော်တစ်ဖတ်ပြပါမယ်ဒီရက်လူတွေအားလုံးရဲ့ရှောင်းလေးချက်တွေကတော့စိတ်ဝင်စားစရာကောင်းတဲ့အရာကြီးပါပဲအစိုးရတွေကကောင်းတယ်ပေါ့နော်ဒါပေမဲ့အားလုံးနဲ့ကန့်ညီမယ်အားလုံးအခုချိန်မှာခံစားနေရခံစားချက်နဲ့ကန့်ညီမယ်အရာကိုကျွန်တော်ရွေးချယ်ပြီးဖတ်ပြမှာဖြစ်ပါတယ်ဒီလိုတဲ့ဖက်နေတော့လေအားလုံးက
ပြင်းနေမလားမသိဘူးအဲ့တော့ဂျားရက်ဒီမှာလဲကျွန်တော်စိတ်ဝင်စားစားကောင်းတဲ့ဝတ္ထုတူတွေဖတ်ပြပါမယ်ပြီးတော့အဲဒီတစ်ပတ်ပြီးသွားရင်ကျွန်တော်တို့နောက်တစ်ပတ်ကြာရင်အခါနဲ့ကျွန်တော်တို့စောက်စင်းနေတဲ့အစီအစဉ်လေးလုပ်တယ်လို့မျိုးကျွန်တော်တို့အဲစနေနေ့တရက်ကိုစောက်စင်းနေမဲ့အစီအစဉ်လေးဖြစ်နေပြန်ပြီးစီစဉ်တင်ဆက်နိုင်အောင်လို့ကျွန်တော်ကြိုးစားပါမယ်ဒီနေ့အချိန်ပေးအတွက်ကျေးဇူးအများကြီးတင်ပါတယ်အားလုံးမင်္ဂလာညချမ်းပါခင်ဗျာအားလုံးတယောက်ချင်းစီတောင်ကျေးဇူးများကြီးတင်ပါတယ်မင်္ဂလာညချမ်းပါကောင်းသောညပါခင်ဗျာအားလုံးတက်တာ